ုဆက်ပြီးတော့ဗောနော်ဒါအမြင်အာရုံအားနေတဲ့သူတွေဗောနော်ကျွန်တော်လုံးမရှိလို့လည်းခေါ်တယ်အာပတ်ဆက်ဘလိုင်းလို့လည်းခေါ်တယ်ပေါ့နော်အဲ့လိုအမြင်အရအောင်တဲ့သူတွေအတွက် Windows ကနေပြီးတော့ထည့်ပေးထားတဲ့ accessibility feature တွေပေါ့နော်အဲ့ဒီ feature တွေထဲက magnifier နဲ့ high contrast ဆိုတဲ့နှစ်ခုအကြောင်းကိုကျွန်တော်အခုဒီဗီဒီယိုမှာဆက်ပြီးတော့ပြောပြပေးပါမယ်အာကျွန်တော်တို့ပထမဆုံးကတော့ magnifier ပေါ့နော် magnifier ကဘာလဲဆိုလို့ရှိရင် screen ရဲ့တစ်စိတ်တစ်ပိုင်းဒါမှမဟုတ်လို့ရှိရင် screen တစ်ခုလုံးပေါ့နော်အဲ့ဒါကိုကျွန်တော်တို့အကြီးချက်ပေးတာပါအဲ့လိုအကြီးချက်ပေးလိုက်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့အကြီးကြီးခက်ကြီးကြီးမြင်ရတဲ့အခါကျတော့ပို့ပြီးတော့ကြည့်ရတာပို့အဆင်ပြေတယ်ပေါ့နော်မျိုးလုံးအားရ size ဆိုင်မလို့တော့ဘူးပေါ့အဲ့လိုပုံစံမျိုးနဲ့သွားတာပါအော် magnifier ကိုကျွန်တော်တို့အဖွင့်ပိတ်လောက်တာကကျွန်တော်တို့ဒီဟိုက shortcut နဲ့သွားတဲ့ဟာပေါ့နော်အဲ့ဒါတော့အလွယ်ဆုံးပဲသူ့ရဲ့ shortcut ကကျွန်တော်တို့အဖွင့်ပိတ်လောက်တဲ့ shortcut ပေါ့နော်ဖွင့်တဲ့ shortcut ကဘာလဲဆိုလို့ရှိရင်window နဲ့ equal ပေါ့နော် window ကိုဖြီးထားပြီးတော့ကျွန်တော်တို့ဒီဟို backspace ရဲ့ဘီနာလေးက equal ကိုနှိမ့်လိုက်တယ်ဆိုလို့ရှိရင်ဒါ magnifier ပွင့်ပါမယ်ပေါ့နော်ကျွန်တော်နှိမ့်ကြည့်အောင်โอเคเนาะကျွန်တော်တို့ပြန်ပိတ်တာကကျွန်တော်ဘာနဲ့ပိတ်လဲဆိုလို့ရှိရင်window ကိုဖြီးထားပြီးတော့ escape key ပေါ့เนาะ window escape ကိုနှိမ့်လိုက်လို့ရှိရင်ဆိုလို့ရှိရင် magnifier ပြန်ပိတ်သွားတယ်ပေါ့เนาะအဲ့တော့သူ့ထဲကပေါ့เนาะကျွန်တော်အသေးစိတ် setting တွေကိုချိန်မယ်ဆိုလို့ရှိရင်တော့ magnifier ရဲ့ setting ကိုသွားတဲ့ socket ပေါ့เนาะအဲ့ဒါဘာလဲဆိုလို့ရှိရင် control window and ပေါ့เนาะ settings window use magnifier group and turn on magnifier toggle button not pressed no အဲ့ဒီမှာဆိုလို့ရှိရင် down magnifier ဆိုတာရှိမယ်အဲ့ဒါကိုနှိပ်ပြီးတဲ့ခါကျတော့ same magnifier ကအခွင့်အပိတ်လုံးလို့ရတယ်ပေါ့နော်အဲ့ဒါကျွန်တော်ဒါနှိပ်ထားလိုက်မယ်ပြီးလို့ရှိရင်ကျွန်တော်နောက်မရှိမလဲဆိုလို့ရှိရင် okay ဒီ link ကတော့ကျွန်လိုက်မယ်အော် magnifier မှာကျွန်တော်တို့အဓိကကတော့ zoom in နဲ့ zoom out နဲ့နှစ်ခုရှိမယ်ပေါ့နော် zoom in ဆိုတာကဘာလဲဆိုလို့ရှိရင်အနည်းကကြည့်တာပေါ့အနည်းကကြည့်လို့ရှိရင်ကျွန်တော်ဘာဖြစ်လဲဆိုလို့ရှိရင်အရာဝတ္ထုတွေကိုခက်ကြီးကြီးမြင်ရတယ်ပေါ့နော်ဒါပေမဲ့ဘာဖြစ်ပါလဲဆိုလို့ရှိရင်အာဘေးနားကဟာတွေကကျတော့မမြင်ရတော့ဘူးပေါ့အဲ့လိုပုံစံမျိုးဖြစ်မယ် zoom out ဆိုလို့ရှိရင်တော့ကျွန်တော်တို့အဝေးရနေကြည့်တဲ့သဘောဖြစ်မယ်ကိုကြည့်တဲ့အရာကတော့သေးသွားတယ်ဒါပေမဲ့မြင်ခွင့်ကတော့ပုံပြီးတော့ကျေကျေမြင်ရမှာပေါ့နော်အခုကလည်းဒီသဘောတရားတိုင်းပဲကျွန်တော် zoom out လုပ်နိုင်မှာဆိုလို့ရှိရင် screen မှာပုံနေတဲ့ဟာတွေကသေးသွားမယ်ဒါမှ screen တစ်ခုလုံးကိုချုပ်ပြီးတော့မြင်ရမှာပေါ့နော်အဲ zoom in လုပ်တယ်ဆိုလို့ရှိရင်တော့အထက်ကဟာတွေကကြီးလာမယ်ဒါပေမဲ့ effect အစုံတွေကိုကျွန်တော်တို့ဟိုဟာရောက်သွားတဲ့ဟာတွေကကျတော့မမြင်ရတော့ဘူးပေါ့နော်ကျွန်တော်အပြင်ဖက်ကိုရောက်သွားတယ်လို့ဖြစ်ပါမယ်ပေါ့နော်အဲ့တော့ကျွန်တော်ဒီကနေပြီးတော့ zoom in လုပ်လို့ရတယ် zoom out လုပ်လို့ရတယ်နော်အဲ့ဒီ cloud တွေနေပြီးတော့ zoom in zoom out လုပ်လို့ရတယ်အော် shortcut နဲ့လုပ်မယ်ဆိုလို့ရှိရင်ကျွန်တော်တို့ default view list recycle bin ဘာနဲ့လုပ်လို့ရမလဲဆိုလို့ရှိရင် zoom in လောက်တာကကျွန်တော်ခုနကဟိုဟာ magnifier ဖွင့်တဲ့ shortcut နဲ့အတူတူပဲ window နဲ့ equal ပေါ့နော်အဲ့ဒါဆိုလို့ရှိရင်ကျွန်တော် zoom in ပေါ့နော်ပိုကြီးပါတယ်အဲ့ zoom out ပြန်လုပ်မယ်ဆိုလို့ရှိရင် window နဲ့ minus เนาะအဲ့ဒါဆိုလို့ရှိရင်တော့ပြန်ပြီးတော့သေးသွားမယ်ပေါ့နော် okay settings row 1 column settings settings with change zoom increments combo start magnifier after sign dash and check box not checked ဟုတ်ဒါတော့ sign in လုပ်ပြီးတဲ့အချိန်မှာ window sign in လုပ်ပြီးတဲ့အချိန်မှာဆိုလို့တော့ password တွေပါတယ်ပေါ့နော်အဲ့ဒါရိုက်ပြီးတဲ့အချိန်ဝင်တဲ့အချိန်မှာကျွန်တော်တို့ဒီ magnifier ကိုပွင့်နေစေချင်တယ်ဆိုလို့ရှိရင်အလိုလျောက်ပွင့်နေစေချင်ဆိုရင်ဒါလေးကိုမှတ်ချက်ထားခဲ့ရမယ်Start magnifier before sign dash in for everyone. Checkbox not checked. ဒါတော့ဟိုတော့ before sign in ပေါ့နော်ကျွန်တော်တို့ဒါမတိုင်ခင်ပေါ့နော်ဆိုလိုတာကတော့ဒီ password တွေပါရင်မရိုက်ခင်ပါကတည်းကဒီ user ကိုမရွေးခင်ကတည်းကပေါ့နော်ကျွန်တော်တို့ဒီဟိုမက်ဂနီဖိုင်ယာပွင့်နေစေချင်တယ်ဆိုလို့ရှိရင်အဲ့ဒါကိုရွေးလို့ရတယ်ပေါ့နော် Smooth edges of images and text checkbox checked. Okay ကျွန်တော်ဒီမှာတစ်ခုကြံခဲ့တာရှိတယ် start mag change zoom increments combo box 1 done. Zoom increment ပေါ့နော် zoom increment ကကျွန်တော် zoom in တစ်ချိန်လောက်တိုင်း zoom out တစ်ချိန်လောက်တိုင်းမှာဘယ်လောက်လောက်ထိကွာဝါစေချင်လဲပေါ့နော်အဲ့ဒါလေးကိုကျွန်တော်ရွေးလို့ရတယ် 150% 100% left pair သူ့နဂိုဒေဖော့ကတော့ကျွန်တော် 100% နဲ့လွှားထားတာပေါ့နော်အဲကျွန်တော် 115 ထားလို့ရမယ် 150% 200% 400%ကျွန်တော် 400% ထိထားလို့ရမယ်ပေါ့နော်အဲ့တော့ 400% ထားလိုက်ပြီဆိုပါစို့အဲ့ဒါဆိုလို့ရှိရင်ဘာဖြစ်ပါလဲဆိုလို့ရှိရင်ကျွန်တော်တို့ zoom in တစ်ချိန်လုပ်လိုက်တာနဲ့ဆိုလိုတာတော့ window နဲ့ equal တစ်ချိန်နှိမ့်လိုက်တာနဲ့ကျွန်တော်လေးစားလောက်ပို့ပြီးတော့ကြီးပွားမယ်ပေါ့နော်အဲ့လိုပုံစံဖြစ်ပါမယ်ဒါ zoom in zoom out တစ်ချိန်နှိမ့်လိုက်တိုင်းမှာအဲဘယ်လောက်လောက်ထိကြီးပွားမလဲဘယ်လောက်ထိသေးပွားမလဲဆိုတဲ့ဟာကိုဒီနေရာမှာလာရွေးလို့ရတယ်ပေါ့ 200% 150% 100% left parent သူရဲ့ nego default ပေါ့နော် 100% ထားတာတော့ပို့အကောင်းတယ်ဒါအနည်းနည်းလေးပို့ပြီးတော့ flexible ဖြစ်သွားမှာပေါ့နော်Okay, အဲ့ဆိုကျွန်တော်တို့ဆက်သွားမယ် Start magnifier after start magnifier before sign ဒီဟာကခုကကျွန်တော်ခုနကပြောရွေးရပါတော့ Smooth edges of images and text checkbox check အဲ့တော့ smooth edges or image and text ပေါ့နော်ကျွန်တော်တို့ဒီဟိုဟာတွေရဲ့
အဲဓာတ်ပုံတွေဆာဗာတွေအစုံဖက်ပေါ့နော်အဲ့ဒီအစုံဖက်တွေကိုကျွန်တော်တို့ကအာ smooth ထားမလားမထားဘူးလားပေါ့နော်အဲ့ဒါကိုကျွန်တော်တို့ဒီမှာဟိုအမှန်ချက်လေးတွေဖြောင်းလို့ရတယ် space check အမှန်ချက်ပြီးလို့ရတယ်ပေါ့နော်ဒါတော့ကိုယ့်မျိုးလုံးဟိုချီကောင်းတဲ့အပေါ်မှာမူတည်ပြီးတော့မှကျွန်တော်တို့ဒါစမ်းကြည့်ရမှာပေါ့နော်တချို့လူတွေအတွက်ကတော့ smooth ဖြစ်တာကပိုကြည့်လို့ကောင်းတယ်တချို့လူတွေအတွက်ကတော့ smoothမဖြစ်တာကပိုကြည့်လို့ကောင်းတယ်ပေါ့နော်အဲ့ဒါကိုကိုယ့်ဘာသာကိုအဟိုစိတ်ကြိုက်ပြောင်းလို့ရတယ်နော် evoke color ပေါ့နော် evoke color ဆိုတာကကျတော့ကျွန်တော်တို့အခုလက်ရှိရှိနေတဲ့အရာရဲ့လုံးဝပြောင်းပြန်အရာကိုယူလိုက်တာပေါ့နော်အော်ဒီမှာအဖြူရောင်တွေမြင်နေရတဲ့ဟာတွေကအနှဲ့ရောင်ဖြစ်ပါမယ်အနှဲ့ရောင်တွေဖြစ်နေတဲ့ဟာတွေကကျတော့ကျွန်တော်အဖြူရောင်ဖြစ်ကိုပြောင်းပါမယ်ပေါ့နော်အဲ့ဒီအတိုင်းပဲတခြားအရာတွေကလည်းသူတို့ရဲ့သက်ဆိုင်ရာပြောင်းပြန်အရာတွေကိုရောက်သွားမယ်ပေါ့နော်အဲ့တော့သူ့ရဲ့ shortcut ကကျတော့ကျွန်တော်တို့ control order i ပေါ့နော်အဲ့ဒါလေးကျွန်တော်တစ်ချက်နဲ့ကြည့်ရအောင် folder view list recycle bin 233 control order i အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့အရာကပြောင်းပြန်ဖြစ်သွားတယ်ပေါ့နော်အဲ့ဒီအတိုင်းပဲကျွန်တော် control order i ကိုပြန်လေးလဲလို့ရှိရင်ငါကငူကြီးအရာကိုပြန်ရောက်သွားမှာပေါ့နော် setting row one cop setting setting change magnifier view group and choose use magnifier group and invert colors checkbox not checked နော်ဒါအဲ့ဒီမှာအမှန်ချက်ဖြောက်ပြီးတော့ပြန်ပြီးတော့လဲလာလို့ရတယ်ခုန shortcut နဲ့သွားလို့ရတယ်ပေါ့နော် space checked space not checked okay နော် control order i နော် change magnifier view group and choose a view combo box full screen left ပြီးလို့ရှိရင်ကျွန်တော်တို့ဟိုပါပေါ့နော် magnifier ရဲ့ view ပေါ့နော် view ကတော့၃ခုရှိမယ်အာတစ်ခုက full screen အခုလက်ရှိဖြစ်နေတဲ့ဟာပေါ့နော်အတူရပုံမှာဆိုလို့ရှိရင်ကျွန်တော် dog ရှိမယ် left parent ctrl plus alt plus d right parent နော် dog ဆိုတာကျွန်တော်ဒါတနေရရအထဲမှာပဲထားပြီးတော့ဒီမြင်ခွင့်ချဲ့တဲ့ဟာကသူတနေရမှာသွားပြီးတော့တိတက်ပြတဲ့ဟာပေါ့နော် full screen lens left parent ctrl plus alt plus d right lens lens ဆိုတာကခုရှိမယ်ပေါ့နော်အဓိကတော့ view ကတော့၃ခုရှိမယ်သူတို့မှာလည်း49စီဟိုဟာ shortcut လေးတွေရှိကြတယ်ပေါ့နော် lens ဆိုလို့ရှိရင် control order f full screen ဆိုလို့ရှိရင် control order f full screen left parent ctrl plus alt plus f right parentdot left parent ctrl plus alt plus d right parent ဟိုဟာ dog ဆိုလို့ရှိရင်တော့ control order d ပေါ့နော်အဲအဲ့လိုမျိုးရှိမယ်အဲ့တော့တကယ်လို့ဒီ view တွေကိုကိုကမသိဘူးဆိုလို့ရှိရင်ပြဿနာတော့မရှိဘူးဒါ shortcut တစ်ခုပဲမှတ်ထားစရာလိုရယ်ပေါ့နော် d folder view list recycle bin ပါလဲဆိုလို့ရှိရင် control order n control m.m ကိုနည်းလဲလို့ရှိရင်တခြား view တစ်ခုကိုသူကပြောင်းသွားလိမ့်မယ်ကျွန်တော်နေကြည့်အောင်ပေါ့နော် control order n နော်နောက် view တစ်ခုကိုပြောင်းသွားတယ် control order nထာနေလဲလို့ရှိရင် not view တစ်ခုထပ်ပြောင်းသွားတယ် control order n နော်အဲ့ဆိုရင်ဒဂို view ကိုပြောင်းရအောင်ပါဘောနော်အဲ့တော့ကိုစိတ်ကြိုက်ပေါ့နော်ကိုလိုချင်တဲ့ view ကို control order n ဝင်နေပြီးတော့ကျွန်တော်ဒါပြောင်းသွားလို့ရတယ်ပေါ့နော် setting row 1 column 1 setting settings window change magnifier view group and choose a view combo box dot left parent ctrl plus alt plus d right parent collapsed full screen left parent ctrl plus alt plus f right parent ကျွန်တော် full screen ထားခဲ့လိုက်မယ်ပေါ့နော်ဆက်သွားမယ် magnifier follow colon group and mouse pointer checkbox checked နောက်တစ်ခုကကျတော့ magnifier ကဘက်ကစားတွေကို follow လုပ်မယ်ပေါ့နော်အဲ့ဒါတော့အကုန်လုံးကိုလှုပ်ထားလိုက်တယ်ဆိုလို့ရှိရင်တော့ level ပို့တော့အဆင်ပြေပါတယ်ပို့ကောင်းပါတယ်ပေါ့နော်ဘာဆိုကုမသုံးတဲ့ကစားတွေကိုဒါထားလိုက်လို့လည်းသူကအနောက်စစ်တော့ဖြစ်တာမဟုတ်ဘူးအဲ့ဒီအတွက်ကြောင့်မလို့ပေါ့နော်အကုန်လုံးကိုတော့ကျွန်တော်အမှားချက်ထားလိုက်တာကောင်းတယ်ကျွန်တော် mouse pointer ဆိုလို့ရှိရင်ဒါ mouse ဆွေးတဲ့နေရာတိုင်းသွားတဲ့အားပေါ့နော်အခုလက်ရှိ mouse pointerအပြည့်လို့ရှိရင် keyboard focus keyboard focus ကကျွန်တော်ဒီတက်ခုန်လိုက်တဲ့အခြေအနေမှာ arrow key ကိုနေလိုက်တဲ့အခြေအနေမှာပေါ့နော်ကျွန်တော် home တို့ end တို့ page up page down အဲ့ဒါကြီးနေလိုက်တဲ့အချိန်မှာရွေးသွားတဲ့ကျွန်တော်တို့ data system focus ပေါ့နော်အဲ့ဒီ cursor အတိုင်းကိုလည်းပဲဒါ magnifier က follow လုပ်မယ်နော်အဲ့ဒါအမှားချက်ထားခဲ့လို့ရှိရင်သူ follow လုပ်မှာပေါ့နော် now test cursor ဆိုတာကကျွန်တော်စာတွေကိုအဲစာရိုက်တဲ့အချိန်ပေါ့နော်ဒါမှမဟုတ်လို့အဲဒီရိုက်တပြီးသားစာတွေ edit လုပ်တဲ့အချိန်ချင်းမှာရှိနေတဲ့ cursor ပေါ့နော်အဲဒီ cursor လည်းကျွန်တော် follow လုပ်မယ် narrator cursor narrator ဖွင့်ထားမယ်ဆိုလို့ရှိရင် narrator မှာလည်းသူက virtual cursor ပါတယ်ပေါ့နော်များသောအားဖြင့်ဆိုလို့ရှိရင်တော့ကျွန်တော်တို့ scan mode ပေါ့နော်အဲဒီ scan mode မှာဆိုလို့ရှိရင်တော့အဲ narrator cursor နဲ့သွားရတာများတယ်အဲဒီဟာကိုလည်းပဲကျွန်တော်တို့ magnifier နဲ့ဒီ narrator နဲ့သွားတွဲသုံးမယ်ဆိုလို့ရှိရင်တော့ဒါလေးကိုလည်းပဲကျွန်တော် follow လုပ်ခိုင်းတာလည်းဆိုရင်ကောင်းတာပေါ့နော်အဲ့ဒါလေးလည်းအမှန်ချင်ထောင်းမယ်နောက်တစ်ခုကကျတော့ကျွန်တော်တို့ဘယ်ဟာကိုကိလုံးမလဲပေါ့နော်ဘယ်ဟာကိလုံးမလဲဆိုတော့ကျွန်တော်တို့ဒီဟိုဟာကို zoom in zoom out လုပ်တဲ့အခါကျတော့တစ်ခုခုတော့ကျွန်တော်တို့ဗဟုထားပြီးတော့ကျွန်တော်တို့က zoom in zoom out လုပ်ရတယ်ပေါ့နော်အဲ့ဒီခါကျတော့ဆိုရင်ကျွန်တော်တို့ကဘယ်ဟာကိုဗဟုထားမလဲအဲ့ဒါကိုရွေးလို့ရတယ်ပေါ့နော်အခုဒီမှာဆိုလို့ရှိရင်ကျွန်တော် mouse မှာ center on the screen ပေါ့နော်အဲ့ဒါတော့ကျွန်တော်ရွေးထားခဲ့မယ်ဆိုလို့ရှိရင်ကျွန်တော် zoom in လုပ်တဲ့အချိန်တိုင်းမှာဒီ screen ရဲ့အလယ်တက်တက်ကိုပဲသူကဗဟိုထားပြီးတဲ့ခါကျတော့ရှိရင် zoom in လုပ်လိမ့်မယ်ပေါ့နော်အဲ့ဒီခါကျတော့ကျွန်တော်တို့တကယ်လို့ mouse pointer ပေါ့နော်အဲ့ဒီ mouse pointer က screen ရဲ့ကျွန်တော်တို့ဒီဟိုဖက်မှာ
ဒီအစုံသားလေးမှာပေါ့နော်အစုံသားလေးမှာတော်ထားထားမိတယ်ဆိုလို့ရှိရင် zoom in လုပ်လိုက်တဲ့အခါမှာဒီဟိုဟာက mouse pointer အပြင်ဘက်ကိုရောက်သွားတာမျိုးဖြစ်နေတယ်ပေါ့နော် mouse pointer ပြတ်သွားနိုင်တယ်ပေါ့ဆိုလို့တော့အဲ့တော့ကြောင့်မလို့ကျွန်တော်ထားမယ်ဆိုလို့ရှိရင်တော့ within the edges of the screen within the edges of the screen ပေါ့နော်အဲ့ဒီဟာကိုပဲထားခဲ့တာကတော့ပိုကောင်းတယ်အဲ့တော့ဆိုလို့ရှိရင်တော့သူက mouse pointer ရှိတဲ့နေရာကိုပဲဒါဘိုထားပြီးတော့ခါကြမှာ zoom in zoom out လုပ်ပြီးတဲ့သဘောမျိုးဖြစ်သွားတဲ့အတွက်ကြောင့်မလို့ဒီ mouse pointer ကမင်းနီးနေမှာကျွန်တော်စခွင့်ရဲ့အပြင်ဖြစ်ကိုရောက်မသွားနိုင်တော့ဘူးပေါ့နော်အဲ့တော့သူ့ရဲ့ default အတိုင်းပဲဒါ within the edges of screen ပေါ့နော်အဲ့ဒါကိုပဲထားခဲ့မယ် keep the text cursor combo box centered on the screen collapsed desk cursor ကတော့အရင်ကတော့အရေးကြီးတာမဟုတ်ဘူးအဲ့ဒါကြောင့်မလို့ကျွန်တော်တို့ဒီ center ပေါ့နော်အဲ့ဒီမှာပဲထားခဲ့မယ်ဆိုလို့ရှိရင်ရတယ်သူကတော့အဲ့လိုမျိုးဟိုအစုံကြီးထွက်ပြီးတော့ပြောင်းသွားစရာတော့အကြောင်းသိမရှိဘူးပေါ့နော်အဲ့ဒါကြောင့်မလို့ဒီ text ထားခဲ့မယ်ဆိုလို့ရှိရင်ရတယ် read and group and choose a modifier key combo box control plus alt collapsedအဲ့တော့ကျွန်တော်တို့ဒီ narrator တို့မှာဒီ modifier key ထားလို့မျိုးပဲဒီ magnifier မှာလည်းပဲ modifier key ထားလို့ရတယ် control နဲ့ order ပေါ့နော်အဲ့ဒါကြောင့်မလို့ကျွန်တော်ရှေ့ပိုင်းမှာ shortcut တွေသုံးတဲ့အခါကျတော့ရှိရင် control order i တို့ control order f တို့ပေါ့နော်အဲ့လိုတွေသုံးလို့ရနေတာပေါ့အဲ့တော့ထားမယ်ဆိုလို့ရှိရင်တော့ဒီ control order ကိုပဲငါက default ပဲထားခဲ့တာတော့ပိုကောင်းတယ် caps lock တို့ insert တို့ caps lock insertကတော့ insert ပေါ့နော်အဲ့ဒါတွေကကျွန်တော်ထားခဲ့မယ်ဆိုလို့ရှိရင်တော့တကယ်လို့ကျွန်တော် narrator တို့ npd တို့နဲ့သာတွဲသုံးမယ်ဆိုလို့ရှိရင်ဒါ key ရလာညိနေရယ်ပေါ့နော်အဲ့ဒါကြောင့်မလို့ကျွန်တော်တို့က caps lock control plus alt control order ပေါ့နော်အဲ့ဒါနဲ့ပဲထားထားတာကတော့ဒါကတော့ပိုကောင်းတယ်ပေါ့နော် help from the web group infinite mag okay အဲ့ဒါဆိုလို့ရှိရင်ကျွန်တော် magnifier အကြောင်းကတော့ဒီနေရာမှာခဏနားလိုက်မယ် desktop list recycle bin ကျွန်တော် magnifier လေးပြန်ပိတ်လိုက်မယ်ပေါ့နော် window escape အော်ကျွန်တော်နောက်တစ်ခုဆက်သွားအောင်နောက်တစ်ခုကဘာလဲဆိုလို့ကျွန်တော် high contrast ပေါ့နော် high contrast ဆိုတာကကျွန်တော်ဘာလဲဆိုလို့ရှိရင်အရောင်တွေကိုပိုထင်အောင်ပေါ့နော်တနည်းအားဖြင့်အရောင်တစ်ခုနဲ့တစ်ခုရဲ့ကွာခြားမှုကိုမြင်မအောင်လို့ထားတော့ကျွန်တော် high contrast လို့ခေါ်တယ်အဓိကတော့ဘာရည်ရွယ်ချက်လဲဆိုလို့ရှိရင်စာဖတ်တဲ့အခါကြောက်လို့ရှိရင်မျက်စိကိုသိပ်ပြီးအာရုံစိုက်စရာမလိုဘဲနဲ့ဖတ်လို့ရအောင်ပေါ့နော်အဲ့ဒီအတွက်ရည်ရွယ်တာဖြစ်တယ်တကယ်လို့နောက်ခံအရောင်နဲ့ဒီအပေါ်ကထပ်ကြီးထားတဲ့အရောင်ကဒီ contrast တိတ်မရှိဘူးဆိုလို့ရှိရင်စာဖတ်ရတာအရင်ခက်တယ်ပေါ့နော်ဥပမာထားပါတော့ကျွန်တော်တို့ဒီအမဲရောင်ပေါ်မှာဒီအပြာရောင်စာသားတွေလာရေးထားမယ်ဆိုလို့ရှိရင်မျက်စိအောင်နေတဲ့သူမှပြောနေပေါ့နော်ပါမမျက်စိကောင်းတဲ့သူတွေတောင်မှဒါဖတ်ရတာတော်တော်ခက်တယ်ပေါ့နော်အဲအားကြောင့်မလို့ကျွန်တော်တို့ကဒီဟိုဟာကို color combination တွေကိုမမကန်ကန်လောက်ထားဖို့လိုတယ်ပေါ့နော်အဲလိုမျိုးမမကန်ကန်လောက်ထားတော့ကျွန်တော် hot strong contrast လို့ခေါ်တယ်ပေါ့နော် strong contrast ဖြစ်တယ်ဆိုလို့ရှိရင်ဒါတော်မယ်မျက်စိမြင်တဲ့သူတွေတက်တော့တက်တာဖတ်နိုင်မယ်မျက်စိအောင်နေတဲ့သူတွေဆိုလို့ရှိရင်လည်းပဲတက်တော့လည်းမဟုတ်လို့ရှိရင်တော့ဘာနည်းနည်း outside ပြီးဖတ်တယ်ဆိုလို့ရှိရင်တော့ရကောင်းရနိုင်တယ်ပေါ့နော် high contrast ဆိုတာကတော့သူ့ထက်နည်းနည်းလေးပို့ပြီးတော့ဆင်းမြင်ပါပြီဒီမျက်စိအောင်နေတဲ့သူတွေကတက်တော့တက်တာဖတ်နိုင်အောင်ဆိုပြီးတော့ပေါ့နော်ဒီတော့ contrast ကိုမြင်းမြင်းမှမှဖြစ်အောင်ထားလိုက်တာပေါ့နော်အဲ့လိုမျိုးထားပြီးထားတဲ့အလျောင်ဆက်ပြီးထားတဲ့ theme တွေပါပဲပေါ့နော်အမှန်တိုင်းဆိုလို့ရှိရင်အော်ကျွန်တော်ဒါဟောပေါ့နော်ဒါ high contrast ကိုသွားမယ်ဆိုလို့ရှိရင်သူ့ရဲ့ socket က order shift နဲ့ print screen ပေါ့နော်ဒီ keyboard တွေမှာဆိုလို့ရှိရင်ကျွန်တော်ဒီဟိုဟာကြီးပေါ့နော် function key တွေနဲ့တဒါထဲပေါ့နော် F1 F2 တွေတဒါထဲမှာ print screen ဆိုတဲ့ key လေးရှိတယ်အဲ့ဒါလေးနဲ့တွဲရမှာပေါ့နော် order shift print screen high contrast yes but note plus y အဲ့လိုနေလိုက်တဲ့ဆိုလို့ရှိရင်ဒါ high contrast ကိုတုံးမလားမတုံးဘူးလားပေါ့နော်အဲ့လိုမျိုးမေးကြတာရှိမယ် No but note plus n yes but note plus y အဲ့ကျွန်တော် yes ကိုပြလိုက်မယ်ပေါ့နော်အဲ့တော့ဆိုလို့ရှိရင်ကျွန်တော်သူက high contrast ကတင်းတစ်ခုဖြစ်သွားမယ်ပေါ့နော်အဲ့တော့ပုံမှန် default option ဆိုလို့ရှိရင်တော့ high contrast black ကိုသွားမယ်ပေါ့နော်ဒါပေမဲ့အခုမှတော့ကျွန်တော်ကတော့တခြားပြောင်းထားလို့လားမသိဘူးတခြားတင်းတစ်ခုဖြစ်နေတော့ပုံမှန် option ဆိုလို့ရှိရင်တော့ဒီလိုမျိုး high contrast ကို soft လိုက်ပြီဆိုတာနဲ့စောစောကြီးဖြစ်နေမယ်တင်းက high contrast black ပေါ့နော်အမဲရောင်ကြီးဖြစ်နေလိမ့်မယ်နော်အဲ့ဒါကိုမကြိုက်ဘူးဆိုလို့ရှိရင်တော့ကျွန်တော် setting ထဲမှာသွားပြောင်းလို့ရတယ် window icon နဲ့လည်းလို့ရှိရင်ကျွန်တော် setting ပေါ့နော် window icon settings settings window search box setting ရောက်ပြီဆိုလို့ရှိရင် tab လေးတစ်ချက်ခုံမယ်ပြီးရင်ကျွန်တော် ease access ဆိုတာကိုရအောင်ကျွန်တော် right arrow နဲ့ဆွဲမယ်ပေါ့နော် devices phone 3 of network and personalized app 6 of account 7 time with land gaming 9 of ease of access 10 of 13 ease access ကိုနိုင်မယ်settings window display search box comma find data ခောက်တာပေါ့နော်အဲဒါခောက်ပြီးတဲ့ခါကျတော့ရှင်ကျွန်တော်နောက်တက်လေးတစ်ချက်ခုံမယ်ပြီးရင်ရှင်ကျွန်တော် down arrow နဲ့ဆွဲပါမယ်ပေါ့နော် mouse pointer text cursor magnify color filter high contrast not selected 6 of 7 level 2 high contrast ကိုရောက်လို့ရှိရင်ကျွန်တော် enter လေးခောက်လိုက် high contrast selected ဒါဆိုရင်ကျွန်တော် high contrast setting ကိုပြင်လို့ရပြီပေါ့နော်တက်ခုံလိုက်လို့ရှိရင် high contrast grouping turn on high contrast toggle button pressed နော်ဒီနေရာကနေပြီးတော့လက်အခွင့်အပိတ်လာလုပ်လို့ရမယ်ခုန shortcut နဲ့သွားလို့ရမယ်ပေါ့နော်
Being not a shit, the colossi. High contrast theme combo box, high contrast white collapsed. High contrast white pin in the mono. A man of woman, the four dice solution, no general high contrast black pin, whatever, no, the who are a order shape breast cream on the lucian. I don't think we got your window was solution, the leak up on the mono, general GGL. Expanded high contrast white 606. High contrast black not selected 506. High contrast number 2 not selected. High contrast number 1 not selected 306. Test not selected 2 of unsaved theme not selected 106. Test not high contrast number 1 not selected 306. High contrast black not selected 506. No high contrast black go job selected. High contrast theme combo box high contrast black collapsed. No, I just want to make sure you know. That's all. Just the software program, minimum thing, you know. Or any thing you want to change, most of the time, just know. Go buy, you know. The custom thing you want to change, just go buy the go pan di lu ya, you know. But the lower level solution, just know. Text color solution. Text color button. Text color solution. And that is standard, you know. Minimum, you know. And that is go just know. The background solution. Take to take away, like. Choose text color dialog. Choose text color red, green, blue. Color picker slider white, comma, hue 0, comma, saturation 0, comma, brightness 100, 2D navigation with arrow keys. Red, comma, hue 1, comma, saturation 100, white, comma, hue 1, comma. Not Joe, not Chuyao, never a Nia, Miao Chela. Red, comma, hue 1, comma, saturation. Red comma, U1 comma, red comma, U2 comma, saturation 98 comma, brightness 100. Red, color model, red edit 2, green edit, blue edit, RGB at the button. No, just no use solution. Damn, no, just no use solution. Cancel. That's all there is, no. Just no damn talk here, man. Space. Use high contrast grouping. Text color button. Damn, we need to solution. Who knows if we are wrong, man. So that that's somebody is wrong. Just no that. Who just no use talk here is wrong, no. Any time, just no. Hyperlink text color button. Hyperlink text, no. Just no that. What is it? What's on your body? Just no. Just no. Just link it to that. What link it, no. Any link it, no. Don't just no somebody is wrong. No, I saw that a young go general, Chenuya, Kuna, you will not your end up with a wing. We will see Kuluchina, a young, you down, you will not. A little was an authority. Disable text color button. Disable text, Raga, Jerojo, the disability, they have, you will not do, but then so was it. Nenu, we are over, the better out of only there, the Mati Betanga, Nerushi, Bama, Machibu, a little bit disabled, Hari, Hari, she did. I need a marginal, don't a salve a young one. And I'll draw you on it. Select the text color button. Now we'll select the text for not your little why. Select out how to test the yaw. Select the text back. Not what you know, select out how to test the yaw. Not knock a yaw, no? Button text color button. But then desk got your little better one, my yaw is a lot of yaw. Button background color button. But then background for our better one, I close the yaw, you know, knock a yaw. Background color button. Background color, I'll draw you, we'll really knock a yaw, no? And I'll draw the cool looking at a yaw. No, I don't need to know that go by Dini, one of the high court of the Pandibido level, go missing it, a semi local, the Joe, the Walla Luyan, one of. I love solution, your Joe, that I mean, are you on air to do it, one of, a tolerable semi Walla, man, look to him on it, one of. Now video jealousy, no Joe, the window yet, Jenny, the Joe, accessibility feature, your Joe, Tabido Piova, me, a hoodie video, Joe, the Dama, Kananama, me, Jude Marie.